ခုလိုလှပအေးဆက်နေတဲ့ညမှာပဲငါပြိုးထားတဲ့မြန်နှင်းစီဟာကျေတရားချံရံပြီးကြွေကျသွားခဲ့တယ်။ဒိန်လွာမြင်းကောက်တွေကလည်းချစ်သူတယောက်ရဲ့မီးအိမ်မက်မှာရွှေမျက်ရည်တွေဆိုလက်လာပြီလို့မိုင်းညွန့်နေတဲ့ကောင်းဝင်ကြီးကိုဒီတိုပြောကြလိုက်တယ်။ချစ်ချင်းမြတ်တာမော်ဆရာတယောက်ရဲ့ညီကုန်းလိုနောက်ဆုံးမှာမီးခိုးလုံးများဖြစ်သွားရောမလားလို့နှကန်းကြိုက်ပြီးငါစဉ်းစားဘူးတယ်လူငယ်တယောက်ကိုပြူစားဖို့အဘယ်ဖျားထံနင်းလက်တွေဖြန့်ကားတောင်းခံခဲ့တယ်လေငါရာဆိုရင်ခက်ကြဲကြဲကိုငရဲမီတဲ့တွန်းချလိုက်ခြင်းနဲ့တန်ရောစဉ်ဆိုတာရောဝင်လို့မကောင်းတဲ့ခွေးကလေးပါပဲလောကရန်ဦးတုံးကအလွန်ကျူးတောက်ခဲ့တဲ့ရဲတခွန်းခုမှစပယ်ရွက်ပေါ်မူလဲအသေးကွဲတဲ့ဆိုတာချင်းလေးတွေတူတူကြီးကထိရှာခဲ့တဲ့သွေးမဲ့တန်ရာတစ်ချက်ပါတိုးချောင်းသားရဲ့ခန္ဓာရည်နဲ့နဘလူးတွေရဲ့တတိယချင်းမျိုးကငါ့ကိုစီးမိုးထားတယ်ဆက်ရုပ်ကိုဒူးတောက်ကျစေတဲ့နေ့ရဲ့မျက်ဝန်းစိမ့်လက်မှာငါဘလို့မှမေးမရတဲ့မဟာလင်္ကာတပိုင်းတစားရှိနေလေရဲ့အဲ့ဒီလိုပါပဲငါပြန်လဲချီနှောင်ခဲ့ပါမယ်ချစ်တော်ဖဲကျူပါကလေးလက်နဲ့မပါပဲစစ်ဝင်ကဘာမှာငါမတိုင်ရဘူးညနေလိုပဲလက်ညှိုးထိုးပြီးပြောလိုက်ပါတော့လျှက်စင်မြင်နှမ်းလိုပူလင်းပြင်းထန်လွန်းတဲ့သူယူတယောက်ရဲ့ပွေ့ဖက်မှုတွေရဲ့ခုယထာတို့အိုးအောဆွဲလိုက်ကြပြီပြီးဆုံးတော့ပါပြီအားလုံးပြီးဆုံးတော့ပါပြီတဲ့အရှိလေတွေတိုက်တုံးကခါကုန်းနေတဲ့ငါတို့ရဲ့မြပင်အိုကြီးဟာတုံရင်ချီးနေစွာရိမ့်ထိုးနေတော့တယ်။ကျောင်းတော်ရဲ့စီးပြင်နောင်ရည်တွေတလင်းလင်းနဲ့ထင်အောင်ထင်မှာလမ်းပေါ်မှာငါစဉ်းစားတာနေအကြောင်းခေါင်းစဉ်များစွာပါပဲ။ထိတ်ထားရဲ့အီဂျစ်ပြက်ကလေးတွေကမိုးတိမ်တွေရွာမဲ့နေ့နေနဲ့ငါပြန်လဲစုံတွေ့ကြရင်ဒီအကြောင်းတွေပြောပြချင်ပါသေးတယ်။ငါကစပြဘူပေါင်းကိုခိုးစီးပြီးမြင့်မို့တောင်ကြီးနဲ့တိုက်မိမှာစိုးရင်ရှာသူမဟုတ်ခဲ့ဒါပေမဲ့လေပွေလေချောင်းများမှာတုံဝါဖြုတ်အိသစ္စာကိုပဲ့တင်တန်နဲ့ပဲပြန်ပေးနိုင်ခဲ့သူငါကိုသက်ငါရင်ဘက်ကိုထိုးခွဲဖောက်လန်ကြည့်ငါလက်သီးထဲမှာချစ်ချစ်ပအောင်စုပ်ထားတဲ့တုံညတစ်လုံးပဲရှိလိမ့်မယ်ဝါယာကျိုးတွေထောင်းကနေမီးပွင့်ပြတ်တော့ပြီးရုပ်ချီးမောင်တိကျသွားတဲ့အန္ဓာတို့ရဲ့အိမ်ဦးမှာတီလီပြီးသားစွာငါနေတယ်တိတ်ဆိတ်ပြောင်းလဲနေတဲ့ညရေရင်းနဲ့ခေါင်းငုံပြီးဘင်းကိုချစ်တယ်လို့ဘဲစီဘဲဝဲဟစ်အော်တန်းတရတာဘာကြောင့်မှလဲအုံမုန်းချစ်တဲ့ချင်းကိုမစိုးခြင်းမဲဆိုရတာရွှေစိန်ထားတဲ့လက်ပစ်ဘုံကိုကိုက်မြူရတာပါပဲလို့အကွဲနေတဲ့ဘယ်ဒလင်းကငါ့ကိုပြောပြတယ်အဲ့ဒီလိုနဲ့မိုးကိုစံမြောက်ထားတဲ့မမီနိုင်သောကမ်းလက်တွေဟာဟိုးတုန်းကလိုပဲငါစီမှာရေမုံနေစွန်းတင်လျက်ပါပဲလေလူဆိုတာလင်းဝင်စိမ့်များတဲ့ပန်းညများစွာထက်တရေ600ညတညကိုပိုသတိရတတ်တယ်ငါတည်သွားခဲ့လို့ရှိရင်ငါရဲ့တင်းငိုင်းကူမှာကြက်ချီကက်တစ်ခုကိုသာမှတ်တိုင်ဖြစ်စိုက်ပေးထားပါတကယ်တော့အဲ့ဒါငါတည်သမျှလောကဓမ္မကိုအကျွင်းမဲ့ပေါ်ပြသွားခြင်းပဲဖြစ်လိမ့်မယ်ဟိုးငငယ်ကြောင်းမပြေတဲ့ခင်တုန်းကခရီးဝင်းပြထားတဲ့တင်ချာတပုတ်ငါပေါ်ခုံအုပ်ပြီးမင်းနီတွေရဲကနေတုတ်သွားဘူးတယ်ငါတတိကောင်းငင်မှာနီလွင်တစ်ချုံ1 2 3အနဲ့ဆိုင်ဆုံး
ထိုးကြပြစ်လိုက်တယ်ထူလာတယ်တော့လည်းမဟုတ်ပါဘူးလေကြောက်မက်ဖွယ်ရာလူတွေနဲ့မဟာဘုတ်ပေတွေနဲ့မှငါကလည်းအဓိပတိဘွားဖြစ်ချင်ခဲ့တာပေါ့မြောက်လေသွေးတိုင်းပွေးများတဲ့မျက်ရည်ရနံ့တွေလူငယ်တယောက်ရဲ့လာရလမ်းမှာခုထက်ထိတင်းပြန့်စွပင်နေတယ်ဆိုတာဘယ်သူကမျှဝေခံစားခဲ့တယ်လေအိမ်ပြန်ညများစွာမှာဘယ်သူမှပြောချင်တဲ့စကားတွေပွေးပိုက်ကိုလူမိုင်းလို့ပြန်ခေါ်ခဲ့ရတယ်1983 1984ငါကပြာလေးတွေဆွေးမြစ်ကြည်ခွဲလမ်းဘေးအုတ်ကုံပေါ်လဲကျနေတယ်နင်းမြတလဲရဲ့အစိမ့်နဲ့နမိတ်မကောင်းတဲ့ပုံမြင်မြင်မှုသောနေ့များညများဗရောက်ကိုင်းပြားမှာဝတ်တွားစုယုံငါ့ကိုချီထုံးခဲ့တာ1984 1993ခုချိန်မှာ10စုနှစ်ကြာပြီမြို့ပြင်လမ်းကွေးကတွေးခဲ့ဘူးတဲ့ဂျစ်ပစီတွေလိုဖြစ်ခဲ့သမျှကိုရေကမောကပြန်ပြောနိုင်တဲ့အကျင့်လေးသွေးအေးနဲ့ကြိုးစားမွေးနိုင်ခဲ့ပြီနာကြီးချက်တွေလက်ချိုးရင်နေတဲ့လူငယ်တို့ကိုသူ့လက်ကြမှာမတရားဘူးလို့ဘာကြောင့်ပြောချင်ကြတာလဲဘာပဲဖြစ်ဖြစ်ကြောက်ခဲ့ကြေးခဲ့နျူကလ িয়ার ကင်ဆာအနာဂတ်ခဲ့အားလုံးအတွက်တည်ကြတဲ့ငါကြီးညာချက်ကတော့နင့်ကိုထာဝရဆက်ချစ်နေမယ်ဆိုတာပါပဲထိထားရင်ဖြစ်နိုင်မယ်ဆိုရင်ကနဝင်ဘဘူးရပိုက်မှာနန်းသုံးအခရာနဲ့ခြေမုံဒီနာမည်လေးစာသုံးလုံးကိုစီတီကုန်းပေးခြင်းနဲ့နင်းပေါ်ထားတဲ့ငါရဲ့ချစ်ချင်းမြတ်တာမိုးပေါ်ကိုဥမော့ပြီးဝင်းပစွာလင်းမြတုံခါနေတဲ့ရွှေဝါရောင်မိတောက်မီလီယံပါပဲကျောင်းရှိကစပယ်ယုံမှာဗီနက်စ်ရဲ့နကတ်တို့တလက်လက်ပြဝေမုံသင်းကျောင်းကန်တွင်မှာလောင်မင်းကလေးတာခဲ့ဦးတယ်ချစ်တော်ကျောင်းတော်ဘော်ရဲ့ပန်းရုပ်လာကိုမျှော်တွေးရင်ဆွေးလျာညှိုးခွေပြေမပြေသူလေအထုပ်ပတိမြရပင်ကြီးတည်ပါတယ်ကဘာဦးလူတို့လည်းဂူနီယံမှာငယ်ကျွမ်းမျက်နှာဝေဝါပညာရှိကြီးများရဲ့ပါဠိစကားလုံးတွေနဲ့ငါပေါ်အဆုံးဖြတ်ပါနေ哦ချစ်သူကိုတော့ချစ်တယ်လို့မပြောရတဲ့ကောင်ရာစုတစ်ထောင်လေးခဲ့ထို့သောဖြင့်စကားမဲစီတည်းမြရပင်ကြီးရဲ့ညီးတွားတဲ့တကောင်ရဲ့ငဆိုးအုံနဲ့တူရုတ်တရက်လန့်ပြန်သွားတယ်ကျိုးတဲ့သောចောင်းသားဘဝဆန္ဒရဲ့မပြေလည်မှုအနီရောင်မတန်းတစ်ခုနဲ့ချစ်သူတွေပန်သစ္စာဩငါ့ကိုလေနားလဲပါနားလဲသမားအဲ့ဒီနေ့ရက်တွေမှာမန်နဲ့ရဲ့ဘဲဘက်လက်ကအနဲ့ရောင်ကြမ်းချက်တစ်ပိုက်ဟာငါ့ကိုစီးနှင်းတိုက်ခိုက်ဖို့မြင်းကကျိုးတို့ကိုပြင်လို့တားလို့နေခဲ့ပေါ့ဘာပဲပြောရွှေနဲ့ဆက်ဝယ်လို့မရတဲ့နောက်ဆုံးကလူရဲ့အတွေ့အကြုံမှာတန်မုံတွေကပ်ပါနေရဲ့ငါဘာကိုမှမကြောက်ခဲ့ဘူးဟောဒီလောကတစ်လျှောက်ကြောက်တင်မုံမောကတုံညနဲ့စာရင်လောကစာအုပ်ပေါ်ကတုံညကမြတ်တယ်တဲ့အဲ့ဒီအော်တန်ကိုငါရေနေခဲ့တယ်မင်းကတော့ဘာလဲလို့အနန္တတွေကဝိုင်းပြီးတော့1 2 3 4 5ငါအကုန်စဉ်းစားတယ်6 9 10 10တခုမှမဟုတ်ဘူးငါတို့ကနန်းမရှိဘူးသွေးနဲ့ရက်တဲ့ဂရီဘာစားလိုနီလွှားရှင်းတော့ကြောက်ခမန်းလီလီလှပတဲ့လုံးသားကဂီတတန်စဉ်နင်းစီဝိညာဉ်မှာတင်တဲ့ကပီးလောက်ွယ်ညရောက်တိုင်းငါဂီတာတီးနေမယ်ကြာဆုံးတော့မဲ့စစ်သေးအိုကငယ်ဘွားကဓာတ်နဲ့ချစ်သူကိုပြင်းရှစွာသတိရလိုက်တယ်လို့မျိုးနင့်ကငါသတိရနေတယ်
ထိတ်ထားရေတိတ်တက်ကုတ်သမားတွေမရှိတဲ့တိုင်းပြည်မှာငါလေသမားဖြစ်ချင်တယ်နေပြည်မှာလာမလို့ရဘူးနော်ဟောကြားဒဇင်တလက်ရဲ့ကျင်းဝတ်မှာတန်လျက်အတွက်ပန်းခုပေးခွင့်မပါလို့ရွာစနပုတ်ရဲ့မိုးရီထဲမှာငါတယောက်တည်းမျက်ရည်ဝဲနေရပါဦးမယ်ငါကလည်းခတ်တယ်ဗျာတပုတ်နဲ့နေမွေအဖာယာဘယ်ဟာယူမလဲလို့ပေးလာခဲ့ရင်ဒုတိယအရာကိုငါညင်းတယ်အဲ့ဒီလုံနဲ့ပဲမှောက်ထားတဲ့ငါရဲ့ဂန်းကိုရွက်ဖေးချက်ကလေးတွေလောကကြီးကိုအမျှဝေရင်မြေမျိုးခံခဲ့ရတာကာလာများစွာကြာပြီကိုလေတောင်ညိုမှာပြိုတဲ့မိုးတွေနင်းမျက်နှာလေးကိုတိုးတက်တဲ့အခါတောင်ပင်လေကဗီရာတွေဟာစောက်တီရမရဖြစ်ကုန်တယ်ဟေးငါပြောပြမယ်အစ်စ်တင်ကိုတို့မုတ်တုံကိုနိုးပါဒီလီဆိုးအတွက်လည်းပဲမိုးချမ်းတို့ဇက်ဇက်ရွာပါမထိုက်တန်သူဆိုတာတွင်မျောရမှာပါပဲခွဲခွာခြင်းဟာခရမ်းပြကြည်ဘူးကိုအစိတ်ချိုးတွေလိမ့်တော့လုံးသားတဲ့စီချိန်ရွယ်မောင်းဖြုတ်လိုက်တယ်တပြင်းဝေခရီတို့နှင်းဆက်ဖားလျာမျက်ရည်ကိုးစားတဲ့ကြောက်ချားွယ်ဟာစကားမင်းညငါထပ်ပိုင်းချိုးခံရတဲ့ချမ်းပဲလာဖြစ်တယ်အိမ်မက်ထဲကကဘာစစ်လိုရိုးပြင်းပြင်းညနေဦးကရေကိုရှ िख ိုယူနိုးတို့ပြောင်းဤညွတ်တွဲလူငယ်ဘဝရဲ့ညာရီတို့ပုံဝေဝမ်းနေကြရတယ်ခင်ဆုံးမဖြစ်ခဲ့ပေမဲ့ခင်ဆုံးနေကြောင်းပြတိုင်းတတိယမီးနေကြတငယ်ချင်းတယောက်စီငါမရောက်အောင်သွားမယ်ပြီးတော့ခေယိုခေအိုင်တပိဆိုင်လေးမှာဗျာချောင်းစာချောင်းတွေပြောရင်ကိုပြန်လဲဖန်ဆင်းပြမယ်ခွဲရသမားဟာသူတစ်ပါးကိုလွမ်းဆွတ်တာရဲစရာမဟုတ်ပါဘူးတရတစ်ခါရဲ့ပြန်မလာတဲ့သူကိုသိကြဖို့ကောင်းတယ်လင်းချင်းကလေးငါချစ်မြတ်ရတဲ့ကဘာရဲ့ထိတ်သားကိုသူ့ဆန်ရွယ်ကလေးဖွာကနေလွင်ဝဲသွားယုံတစ်ချက်လောက်အုံသေးတိုက်ခတ်ပေးပါလေးစီးထဲမှာဖွာကျဲလာပါနေရှာမဲ့သူ့ရဲ့ကေတာဆံမြကိုအဝေးကနေရှိုင်မွေးလွမ်းစို့ပြရစီအောင်နော်အထီးကျန်တောင်ကိုအုပ်စိုးဖို့နတ်ပြည်ကရွာချတဲ့ငါအတွက်ညတ်ရမိုးရီဒီပါစီတော့အဲ့ဒီညကတချမ်းပဲလာကအသက်ပေးပြီးကာဝယ်ရတဲ့အလံမလဲမီညဖြစ်တယ်မြရိုင်းကမိုးဘုတ်စဝိုင်းကိုနမ်းမရသလိုမျိုးနေနဲ့လာကတယောက်ကိုတယောက်ဘိုင်ဆိုင်ကြသလိုမျိုးရိုးသားစွာတို့ဝေးလိုက်ကြပါစို့ချစ်သူကိုမျက်နှိုးယုံနဲ့အရာရာကိုလက်ဖြံမှုစောင့်ရှောက်ခြင်းတဲ့လူငယ်ခုကျွင်းချက်နဲ့လက်နက်ချလိုက်ပါတယ်မိငတ်တွေပြန်လန်းဖောက်နေတဲ့အကြောက်တရားမိုးကောင်းငင်မှာငါဟာဂျယ်ရီစီလမ်းလျှောက်ထွက်လာတဲ့မြက်ခမောက်နဲ့ပြားစရာဖြစ်တယ်တင်လေဘွားရဲ့ပထမစုရအမားတွေကိုလွယ်အိမ်ညိုတဲ့ထည့်ပြီးမီးအိမ်လက်ဆွဲရာဇဝင်ထဲမှာခီးဆက်ရအောင်မယ်ထိထားရင်ကားချီတဲ့တို့ရဲ့ဒေးတွေနဲ့ငိမ့်အေးပျော်ရွှင်ထောင်စဉ်ချမ်းမြေ့စီသာကောင်းသောမိုးတောက်ချိန်၌လည်းငြိမ်သက်တည်ကြည်စေငါဆုတောင်းပေးနေတယ်ပန်းကူရင်တငယ်ချင်းတွေနဲ့နေရင်စကားပြောရင်တချင်းလေးတွေဆိုရင်မင်းငါကိုမေ့သွားမှာပါဂျိုးပြူစီရင်ကျေးမှုအမှုပညာနဲ့သမိုင်းတဲ့ရတန်အဲ့ဓာတွေကိုနားလေခံစားနိုင်တဲ့ဒီနေ့မသေးဆုံးသောလမ်းကလေးမှာတို့ပြန်လဲဆုံးတွေ့ကြမယ်အခုတော့သွားတော့ငါချစ်မြတ်ရတဲ့နေအောင်ကြီးတွေနဲ့မိမပြူကိုဘ
ဘဝဆိုတဲ့မာယာနိုင်ငံအိုကစောင့်ကြိုလို့နေရောမယ်တာမညလမ်းခွဲမှာဝမ်းမနေသလိုငါတို့နှုတ်ဆက်မနှက်ပြန်ခါမှာအောင်မြင်ပါစေမနှက်ပြန်ခါမှာအောင်မြင်ပါစေမနှက်ပြန်ခါတိုင်းမှာအောင်မြင်ပါစေထိတ်ထားရေအားလုံးကျေးဇူးတင်ပါတယ်ခင်ဗျာဒီနေ့ရွတ်ဆိုတဲ့ကြပြတော့ဆရာတာယာမင်းဝင်ရဲ့မိတော်ရတန်ဆိုတဲ့ကြပြကိုကျွန်တော်လင်းကနေပြီးတော့ခန်းစားပြီးတော့ရွတ်ဆိုသွားတာဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်